မြစ်မိုမိမိစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောစကားကြီးဆယ်မျိုးအဆအဆုံးရေကူးညာတင်စကားရေစီးနေတဲ့မြစ်ကိုဖြတ်ကူးတဲ့အခါဒီအတိုင်းတဲ့တဲ့ဖြတ်ကူးလို့မရပါဘူးမြစ်တစ်ဖက်ကန်းကမိမိတို့ရဲ့နေရာကိုရောက်စီဖို့အဲ့ဒီနေရာနဲ့တဲ့တဲ့ဒီဘက်ကနေနေရာရဲ့ရေညာရက်ဆိုပါတော့အဲ့ဒီကနေစကူးမှရေစီးအချိန်နဲ့ရွေပါပြီးမြစ်တစ်ဖက်ကန်းကမိမိရည်မှန်းထားတဲ့နေရာကိုချောမောစွာရောက်ရှိမှာဖြစ်ပါလေအလံရဲ့အထက်ဘက်နားကနေကြိုကူးထားမှအလံစီကိုကြိုရောက်မှာဒီလိုပဲမိမိအလိုရှိတဲ့အချက်လက်စီရောက်ရှိဖို့ခက်မြင့်မြင့်ထားတင်ကြိုပြောဆိုတဲ့စကားကိုရေကူးညာတင်စကားလို့ခေါ်ပါလေဥပမာအားဖြင့်တင်ပြရရင်တော့ရှေးခါကဂရေ80ကျွယ်ဝတဲ့တထေးကြီးမှာသားတစ်ယောက်ရှိတယ်အဲ့ဒီတထေးသားဟာဂျွန်းထိုးရန်ကစားရင်ဥထုံးသွားတော့တယ်အာဘာရလိုက်တာဘာရလိုက်တာအစားတော့လေမဝင်တော့တဲ့အတွက်မိဘတွေကစေးဆရာသမားတော်တွေခေါ်ကုပြီးမဲ့အမလေးဘိုက်ကအောင်းတော့မဲအောင်းတော့မဲပြအီးသားလေးဟာဘိုက်လည်းမပြတ်တမ်းအောင်ထမင်းလည်းမစားဘူးဒုက္ခပါပဲဆရာဇီဝကကိုခေါ်ပြီးကို့မှာဖြစ်မယ်ရှင်မကြီးဒီလိုနဲ့ဆရာဇီဝကကကြွလာပြီးသူ့သားကလေးရဲ့ယောဂဝေဒနာကိုစစ်ဆေးကြည့်ရှုလိုက်တဲ့အခါအင်းဥထုံးနေတာပဲဝမ်းပိုက်ကိုခွဲပြီးထုံးနေတဲ့ဥကိုဖြီမရမယ်ဝမ်းပိုက်ကိုခွဲပြီးကုသဖို့ရမှာလဲလူနာဟာခုနှစ်ရက်လုံးလုံးနာကျင်မှုတစုံတရာကိုမခံစားမသိရှိတော့အောင်နှစ်နှစ်ခြိုက်ခြိုက်အိပ်ပျော်နေမှဖြစ်မယ်ခုနှစ်ရက်လုံးအိပ်ပျော်မဲ့အိပ်ဆေးတောက်ရမှာကိုတထေးသားလေးကလက်ခံပါမလားဆရာသားလေးရဲ့ယောဂဝေဒနာဟာကုသလို့ပြောက်ကင်းနိုင်မှာမလားပြောက်အောင်ကုပေးပါဗျာဟုတ်ပါရဲ့ဆရာကျွန်တော်ရဲ့ဝေဒနာကိုကုပေးပါနော်ကောင်းပြီတထေးသားအမောင့်ယောဂပျောက်ကင်းစေဖို့ကြုတ်တာဝန်ယူပါတယ်ဒါပေမဲ့ခုနှစ်လတိတိအိပ်ပျော်စေမဲ့ဆေးကိုအမောင့်တောက်မှကုသလို့ရမှာဖြစ်တယ်ခုနှစ်လအိပ်ပျော်နေမဲ့ဆေးကိုအမောင့်တောက်နိုင်မလားခုနှစ်လတာအိပ်ပျော်မဲ့ဆေးဆိုမတောက်ချင်ဘူးဝေဒနာမပြောက်ရင်နေပါစေတော့ကောင်းပြီအမောင့်ဒါဆိုငါးလအိပ်ပျော်မယ်ဆေးရောငါးလလည်းမတောက်နိုင်ဘူးဗျာဒါဆိုလေးလဟင်သုံးလမဖြစ်ပါဘူးဗျာကဲနှစ်လနှစ်လလည်းမအိပ်နိုင်ဘူးတလရောကွယ်တလလည်းများသေးတာပါပဲဗျာကဲဒီလိုဆိုအမောင်ရဲ့ယောဂဝေဒနာတတ်တတ်တာလုံးပျောက်စေဖို့ခုနှစ်ရက်လောက်အိပ်ပျော်မယ်ဆေးရောတောက်နိုင်မလားအင်းခုနှစ်ရက်ဆိုရင်တော့မစိုးပါဘူးဒီလောက်ရလေအိပ်ပျော်နေတာလောက်တော့ဖြစ်ပါတယ်။ဒါနဲ့ပဲဆရာစီဝကဟာတထေးသားလေးကိုခုနှစ်ရက်အိပ်ပျော်စီတဲ့ဆေးကိုတိုက်လိုက်ခါတထေးသားလေးနှစ်နှစ်ခြိုက်ခြိုက်အိပ်ပျော်နေတော့ဘိုက်ခွဲပြီးဥကိုဖြီးပြီးကကောင်းစွာကုသလိုက်တယ်။ခုနှစ်ရက်ပြည့်လို့တထေးသားလေးအိပ်ပျော်နေရကနိုးလာတဲ့ဆိုရင်ပဲဟာဘိုက်လုံးဝမအောင်တော့ဘူး။တထေးလင်မယားဟာသူတို့ရဲ့သားလေးယောဂဝေဒနာပျောက်ကင်းသွားတဲ့အတွက်ကျေးဇူးများစွာတင်ကြတယ်တကယ်တော့ဆရာဇီဝကဟာခုနှစ်နှစ်ကအစချီပြီးလူနာတထေးသားလေးကိုမေးကသူ့လိုချင်တဲ့ခုနှစ်ရက်တာအိပ်ဆက်စီဖို့အတွက်သဘောတူအောင်ရေကူးညာတင်စကားပြောနည်းကိုသုံးခဲ့ခြင်းပဲဖြစ်ပါလေပကြီးမျိုးမှန်ရေးဆွဲသောကောက်ပင်ရေးလီစကားကောက်ပင်ရိုက်တဲ့သူဟာကောက်ပင်ဒီအများကြီးကိုလက်တစ်ဖက်နဲ့ပိုင်နိုင်စွာဆုပ်ကင်ထားပြီးမှဒဇင်နဲ့ကောက်ပင်တို့ရဲ့အရင်ကနေတခါတည်းရိတ်လီးဖြတ်လိုက်သလိုသူတစ်ပါးရဲ့စကားထဲကအားနည်းချက်တွေကိုစူးစီးပြီးတခွန်းတန်းနဲ့အပိုင်ချုပ်ကင်ပြောနိုင်တာကိုကောက်ပင်ရိတ်လီးစကားလို့ခေါ်ပါတယ်ဥပမာအနေနဲ့တင်ပြရရင်ရှေးခါကတထေးသားတစ်ယောက်ဟာဗျိုင်းတကောင်ကိုလေးနဲ့ပြစ်ပြီးပြိုင်အသေးကောင်ကိုဆွဲကအိမ်စီယူလာစဉ်လမ်းမှာတွေ့တဲ့အခြားတထေးသားတယောက်ကဟဲဒါကျုပ်ရဲ့ဗျိုင်းပဲအမလီဖြစ်မှာဖြစ်ရလေကျုပ်ရဲ့ဗျိုင်းကိုမှလှုပ်ရပါလေကျုပ်ရဲ့ဗျိုင်းကပါမညဗျိုင်းမဟုတ်ဘူးကျုပ်ကိုရွှေတရသာနေ့တိုင်းအံထုတ်ပေးနေတဲ့ဗျိုင်းရအဲ့ဒီအဖိုးတန်နဲ့ကျုပ်ရဲ့ဗျိုင်းကိုမှခမရကတတ်လိုက်ပြီပေါ့ကျုပ်ကိုအယောပေးရမယ်ဗျိုင်းကများရွှေတကြက်သားနေ့တိုင်းအံထုတ်ပေးတယ်တဲ့ရုပ်တည်မရှိလိုက်တာဟဲ့ဒင်းကလိန်ကကြစ်လုတ်ပြီးရော်ကြီးတောင်းတာ
မပေးနိုင်ဘူးမပေးနိုင်ရင်ခုံရုံးကိုတိုင်မယ်ဒါပဲဒီလိုနဲ့ခုံသမားရုံးကိုတရားစွဲတိုင်တန်းတော်တယ်ခုံသမားမင်းခမကျွန်ုပ်သူ့ကိုခုံမင်းရဲ့ရှေ့မောက်မှာမေးခွန်းမေးခွန်းပြုပါခမမေးစေဒီပိုင်းကခမကိုနေ့တိုင်းရွှေတစ်ချက်သားအံပေးတာအမှန်ပဲလားအမှန်ပါပဲအဲ့ဒီလိုရွှေတစ်ချက်သားအံအံပေးတာဘလောက်ကြာပြီလဲဗျာတစ်နှစ်ရှိပြီရွှေချိန်တွေအများကြီးအယောရတော့မယ်ဒါဆိုအဲ့မှာရွှေစတွေအများကြီးရှိနေပြီပေါ့ဒါပေါ့ကျုပ်ဟာလဲခမားလိုတထေးသားပဲမှုကျုပ်မှာလဲရွှေစတွေအများကြီးရှိတယ်ဆိုရင်တင်ယုံမလားအာယုံပါတယ်ယုံပါတယ်အဲ့ဒီရွှေစတွေ ਨੇ ငါကိုအယောပေးတော့မယ်အဲ့ဒီလိုရွှေစအများကြီးကိုကျုပ်အိမ်ကဘီလိုပေါ်မှာတင်ထားတဲ့ဟာခမားရဲ့ဗျိုင်းကနေ့တိုင်းရွှေတစ်ချက်သားခိုးခိုးသွားတယ်ဗျဟဲ့ဟုတ်တော့ငါတော့ပြောစရာမလိုတော့ဘူးကျုပ်ချောင်းလန့်ဖမ်းပေမဲ့မမိပါဘူးဗျာဒီနေ့မှပဲလေးနဲ့ပြစ်လို့မိတော့တယ်ကျုပ်အိမ်ကနေခိုးခိုးသွားတဲ့ရွှေစင်တွေကိုခမားကလက်ခံထားတာကိုခမားကတခိုးလက်ခံမယ်ဟိုက်တောက်ကျိုးတော့အနေပြီဒါကြောင့်တခိုးလက်ခံလှုပ်ထားတဲ့ရွှေစတွေအားလုံးကျုပ်ကိုပြန်ပေးပြီတော့ဗျာဒီလိုနဲ့ကလိန်ကကြစ်လှုပ်မိတဲ့တထေးသားဟာရွှေစင်တွေရော်ပေးလိုက်ရတဲ့စကားအရာလိမ်မာတဲ့တထေးသားဟာကောက်ပင်ရိပ်လီစကားနဲ့ပြောပြီးအနံ့ယူလိုက်တာပါပဲပကြီးမျိုးမှန်ရေးဆွဲသောရေစီးဖောင်ဆန်စကားရေစီးနေတဲ့အချိန်မှာဖောင်နဲ့ဆန်တက်ချင်းရင်တဟုန်တို့ဆန်တက်လို့မရဘဲမိမိလိုရာရောက်အောင်ဖြည်းဖြည်းချင်းဆန်တက်ရတယ်အဲ့ဒီလိုပဲစကားပြောဆိုရမှာဥပမာဥပမေရတို့နဲ့မိမိလိုရာရောက်အောင်ဖြည်းဖြည်းချင်းပြောဆိုရတယ်ဥပမာအနေနဲ့ပြောရရင်တခါတော့ကဘရင်တပါးဟာစစ်တီဘိုးပါအလုံးရင်းနဲ့နေဆက်စီခြီတက်တော်မူလာတယ်နေဆက်မှာထကြွတောင်းကျန်းနေတဲ့တခိုးသမျှပုံကံသူတို့ကိုတိုက်ခိုက်နှိမ်နင်းတော်မူတယ်ပြီးရင်နေကြားဒေသမှာပဲတက်ဆွဲထားတော့တယ်အဲ့ဒီအခါနေချင်းထိစက်နေတဲ့တိုင်းပြည်ရဲ့ဘရင်ဟာသူ့နယ်ဘက်ကိုကျူးကျော်လာမှစိုးရိမ်နေတဲ့အတွက်သူ့ဘက်ကမကြုံမိသေးဘူးတာအဖွဲလှုပ်ပြီးလိမ္မာပန်းလက်စွာသတိပေးလိမ့်မှာပဲဒီလိုနဲ့တန်တမန်အေးမှာလိမ္မာတဲ့အမတ်တူကိုဥဆောင်စီကရွှေပီလွာအပုတ်ခိုင်းလိုက်တယ်တန်မှလည်းရွှေပီလွာကိုတွားရောက်ဆက်တာရာတိုင်းသားဘရင်ကဖတ်ကြည့်တယ်ဆွေတော်ဆွေတော်ရဲ့တိုင်းနိုင်ငံလုံခြုံရေးအတွက်စီမံကိုယ်ကဲမှုကိုစာနာစွာထောက်ခံပါတယ်ကျွန်ုပ်ရဲ့နိုင်ငံနယ်နိမိတ်ကိုလည်းကျွန်ုပ်ဂရုစိုက်လျက်ရှိပါတယ်အဆွေတော်ကြားမာ၍လူရဆန္ဒပြည့်ပါစေရွှေပီလော်ကိုဖတ်ပြီးတိုင်းသားဘရင်ဟာဒေါသဘုံထသွားတော့တယ်တဲငါလဲဘရင်သူလဲဘရင်ပဲဘရင်အချင်းချင်းအဆွေတော်လေးပါလေးနဲ့မလေးမဆာဆိုရသလားတင်တို့ရဲ့ဘရင်ကဘာဖြစ်လို့ဆွေတော်လို့ငါကိုခေါ်ဝေါ်ရသလဲရှင်းပြကြစမ်းတင်တို့ရဲ့ရှင်းပြမှုကိုငါဘဝင်မကြရင်တင်တို့တန်တဖွဲလုံးကိုအိုးကင်းပူတိုက်ပြီးတတ်မယ်။ဟိုက်ဘရင်အမှုအမတ်ကိုပတ်ပြီးတန်မတ်ဟာလည်းလိမ္မာပန်းတဲ့ပညာရှိတဦးမို့ခက်ပြေးပြေးလျှောက်တင်နေ။အရှင်မင်းကြီးပပ္ပိညုတဖျားရှင်တို့မြည်သည်ဖျားမဖြစ်ခင်ကတော်ဆက်ခဲ့တဲ့ညီအကိုသားချင်းတို့ကိုဖျားအဖြစ်ရောက်တော်မူတဲ့အခါညီတော်နောင်တော်လို့ခေါ်ရထုံးစံမရှိပါဖျားရှင်အချင်းချင်းသာညီတော်နောင်တော်လို့ခေါ်ဟောကြပါလေယဟန်တော်တွေဟာလဲယဟန်မွေခင်လူဝတ်ကြောင့်ဘဝကညီတွေအကိုတွေကိုယဟန်ဘဝရောက်တဲ့အခါညီတော်နောင်တော်လို့မခေါ်ဟောကြပါယဟန်တန်ကအချင်းချင်းသာညီတော်နောင်တော်လို့ခေါ်ဆိုကြပါလေဒီလိုပဲထီးပြူဆောင်မင်းတို့ဟာလဲသူ့လိုထီးဖြူမဆောင်ရသေးတဲ့ဆွေမျိုးသားချင်းတို့ကိုအကြည်တော်ရဲ့လို့ခေါ်ဟော်လိမ့်မရှိပါရွှေပေလွာလဲပေးပို့ရထုံးစံမရှိပါထီးဆောင်မင်းအချင်းချင်းကိုသာအဆွေတော်အကြည်တော်လို့ခေါ်ဟော်ပြီးရွှေပေလွာပေးဆက်ကြလိမ့်ရှိပါတယ်ပန်မတ်ရဲ့ရှောက်တင်ချက်ကိုကြားရမှတ
တိုင်းသားဘရင်ဟာစိတ်ဆိုးပြေတော်မူသွားတော့တယ်။အင်းတန်အမတ်ကြီးရဲ့ရှောက်တင်ချက်ဟာတင့်တင့်လျှောက်ပတ်ပါပြီတဲ့။တိုင်းသားဘရင်လည်းတန်မတ်ကြီးကိုချီးကျူးပြီးဆုလက်များစွာပေးသနာတော်မူတဲ့။အဲ့ဒီဖြစ်စဉ်မှာပညာရှိတန်မတ်ကြီးဟာတိုင်းသားဘရင်သဘောပေါက်သွားစေဖို့ဥပမာဥပမေးရတို့နဲ့ဖြည်းဖြည်းချင်းရှင်းပြပြီးသူ့လိုရာရောက်ရှိသွားစေတာဟာရေစီးဖောင်စံစကားမျိုးနဲ့ပြောကြားလျှောက်တင်နိုင်လို့ပါပဲ။ပကြီးမျိုးမှန်ရေးဆွဲသောအိုးတန်စံခတ်စကားထမင်းချက်တဲ့အခါအိုးနဲ့တန်ယုံစံကိုခတ်ထည့်ပြီးချက်ပါမှနူးနူးနက်နက်အစဉ်ပြေပြေစားရမှာဖြစ်ပါတယ်။စံကိုအိုးနဲ့မမြအောင်လေးလုံးချက်အိုးကိုစံငါးလုံးခြောက်လုံးချက်ရင်ထမင်းအိုးစူတဲ့အခါပြည့်လျံဖိတ်ကြကမနူးမနက်ဖြစ်လျက်ထမင်းအိုးပျက်စီးနိုင်ပါ रे အဲ့ဒီလိုပဲစကားပြောဆိုရမှာလဲမိမိလိုရာရောက်အောင်တင့်တင့်ယုံချင့်ချင်ပြောဆိုမှသာအစဉ်ပြေပြေနဲ့ကိုယ်ရည်ရွယ်ချက်ပြည့်မြောက်မှာဖြစ်ပါ रे အဲ့ဒီလိုမျိုးစကားပြောဆိုတာဟာအိုးတန်စံခန်းနီးနဲ့ပြောဆိုခြင်းပါပဲဥပမာအားဖြင့်ပေါ်ပြရရင်တော့တခါတော့ကတထေသားတို့ဟာတငယ်ချင်းများနဲ့ကုံတွယ်ဖို့သွားရင်မြစ်ကြီးတစ်စင်းကိုကုံတင်လီနဲ့ဖြတ်ရမှာမြစ်လေရောက်တော့လေမိုးထန်လာပြီးဟာလိုင်းလုံးကြီးလာပြီဟေ့တတိထားတတိထားကြကြီးမားလာတဲ့လိုင်းလုံးကြီးတွေရဲ့လက်ခံမှုကြောင့်လေနှစ်မြုပ်တဲ့အခါအုံးကလေးကြေကြပါဦးကြေကြပါပြုတထေသားဟာပြင်းတစ်ချက်ကိုဖက်တွယ်ရင်ရေစီးတိုင်းမျောပါခဲ့ရာကတညဒါလုံးမျောလာပြီးမှာတော့သတိလစ်သွားရှာတော့တယ်နောက်နေ့မနေ့မှာတော့လေမိုးကင်းရှင်းစွာတာယာနေပြီးလူငယ်လေးသုံးဦးဟာမြစ်ကမ်းသားမှာကစားနေကြစဉ်ပါပထိအောင်ဆိုတဲ့လူငယ်ကမြစ်လယ်မှာမျောပါလာတဲ့တထေးသားကိုတွေ့မြင်သွားတော့တယ်ဟင်ကိုမလူတယောက်မြစ်ထဲမျောလာပါလားကွာဟာဟုတ်တယ်ဗျာကဆုံးမို့ရေသတိလက်လို့ဖြစ်နေပုံရတယ်ကွာပြင်ချက်ကိုဖတ်တွေ့ထားရကလွတ်သွားရင်တော့တေးမှာပဲငါတို့သွားဆယ်မှာဖြစ်မယ်ငါသွားဆယ်မယ်ကွာသူတို့ထဲမှာရေကူးအကျွမ်းကျင်ဆုံးဖြစ်တဲ့ဗျာကဆုံးမို့ဟာလက်ပြကူးသွားပြီးတထေးသားကိုဆယ်ယူလာတော့တယ်ကံပေါ်ရောက်တော့တထေးသားဟာအသက်လုံးဝမရှူရရုံမကဟာတေးပြီနဲ့တူတယ်အသက်မရှူတော့ဘူးဟာဟုတ်တယ်ကွာနှလုံးလည်းမခုံတော့ဘူးဒါပေမဲ့ကိုယ်ခန္ဓာမှာအနှွေးတက်ငွေလေးရှိသေးတယ်ငါသူ့အသက်ရှူပြီးနှလုံးပြန်ခုံလာအောင်စူးစမ်းကြည့်အောင်မယ်မောင်ဝနာလေးကရှေဦးတူနာပြုတ်ဤတိုင်းပါဇက်ချင်းတိတ်မှုပြီးတထေးသားအသက်ရှူလာအောင်စူးစမ်းကြည့်တယ်ပြီးတော့တထေးသားရဲ့ရင်ဘတ်ကိုလက်နှစ်ဖက်နဲ့ဖိဖိပေးတယ်အဲ့ဒီလိုစူးစမ်းပြုတ်လို့ပေးရကခဏနေတော့ဟောဟောအသက်ရှူလာပြီကွာဟာနှလုံးမှာပြန်ခုံလာပြီဟဲ့ဒီလူမတည်တော်ဘူးမတည်တော်ဘူးကွာတထေးသားဟာသတိကောင်းစွာရလာတဲ့ဆိုရင်ပဲသူ့ကိုဘယ်လိုကယ်တင်လိုက်ကြတယ်ဆိုတာသိသွားပြီကျေးဇူးတင်လိုက်တာဗျာခမရတို့ကိုကျေးဇူးဆက်လိုပါတယ်ကျုပ်ရဲ့အိမ်ကိုလိုက်ခဲ့ကြပါဒါနဲ့နွားလေတစီငှားပြီးတထေးသားရဲ့ရက်ရွာစီလိုက်ပါသွားကြတယ်တထေးသားလည်းအိမ်ရောက်တဲ့အခါကဲခမရတို့ကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့အသက်ပြား9000ဒီနဲ့ဂါရဝပြုတ်ပါတယ်ဗျာတထေးသားဟာအသက်ပြား9000တုတ်ကိုစီပြေးလိုက်ပြီးတဲ့နောက်ကဲလူရာထတ်တောင်းကြပါဗျာဒီမှာကျုပ်ကခမည်းကြီးတဲ့မျောလာတာကိုမြင်လိုက်တာဗျကျုပ်သာမမြင်ရင်ခမည်းဘဝဟာမတွင်းဝင်เสียပါပဲဒါကြောင့်ကျုပ်ကိုအထူးကျေးဇူးဆက်တဲ့ဒီတော့ယရနာအိုးတလုံးပေးဗျာဒီမှာသူကခမည်းကိုတွေ့တာမှန်ပေမဲ့ကျုပ်ကရေထဲကူးခတ်ပြီးဆက်တင်ခဲ့ရတာဗျဒါကြောင့်ကျုပ်ကိုပို့ပေးပါပြည်တံပရမတ်တစ်လုံးပေးပါကောင်းပါပြီတထေးသားဟာပါပထေးအောင်ကိုအပုံးပုံးချိတ်ပိတ်ထားတဲ့အိုးတစ်လုံးပေးတယ်ဗျက်ကဇော်မိုးကိုတော့ချိတ်ပိတ်ထားတဲ့ယွန်းတတာငယ်လေးတစ်လုံးပေးတယ်ခမည်းတို့အိမ်ရောက်မှဖွင့်ကြည့်ကြပါဗျာကိုနာရောတင်းတင်းနာပဲပေးပါဗျာကောင်းပြီအသက်ပြားတသိန်းထပ်ယူပါပါပထေးအောင်ဟာသူ့ဝင်ပြန်ရောက်လို့ချိတ်ကိုခွာပြီးအိုးအဖုံးကိုဖွင့်ကြည့်လိုက်ရဟိုက်ဗျက်ကဇော်မိုးလဲ
都会变好了。这个宽边用的哪里有困境的卡？不然明阿杜的龙宝妈给他的三个拍下落来。嘿，我等三克用当熟的毛那卡罗，先别断了不。不及苗们一说到西部这部一时卡。西正尼的卡没买入南路过土汤皮这部一年他卡他卡盘盘不借钱阿片西出拉马片罢了。二里路外是卡表叔的卡妈咪咪路亚切过他他卡卡太尊表家钱阿片他派路哈咪咪也是卡过用机来看西罢了。二里路表的你哈西部这部是卡表你罢呗。我们阿片电表下人他看龙啊因为别人名字抓手给他谁的书地上没来看被那人家被楼地没有那楼烟将些看比看看喇叭没来路地震他呢哪儿马鸡他哭在这边家是马鸡破羊山呢边家是马车哭没面到没来马鸡路被那人家马吉达呢路亚人高门路古罗就差的问来了高门了马吉达呢说高门了别啊张马对干没路来没在西苏的这个带别人的有啥个马三金问家呗马吉达高江小点家的不要咋个了看不是你的马吉不要咋个有小点嘛哦马吉达呢说高门了慢啦吧马吉达来搞马的，叫他来搞马的皮啊！大铁，边个路子来抽烟哟？没搞木啦，别吧哦，阿马吉路。慢吧，搞马的皮啊！慢吧，边个路子来搞马的，叫他来搞马的。想你打你哟，那么的，看看那个啦，没搞木啦，乖。慢吧，搞鸟马皮啊！慢吧，想你打来搞马的，叫他来搞马的皮啊！第六呢，不要咋哈，别没你个，别的大伙彪彪，哎，你这大来讲的喽，叫那来讲叫，他卡他卡，小点你的嘞，大伙别人几个也没多嘞，叫那来讲嘛嘞，皮啊，哎，第一遍阿妈对哈，我也有啥，啥那妈哩嘛妈哩，阿爸他比，我也落单，幺幺五比，高娘子。小点你家的 ，follow 来的阿妈对哩。阿妈姐，不要咋个着，在屋上班，不然撇的我也。阿有啥个，马上见我妹妹，我过来，啥见也没有啊。叫他来嘞，六岁见的阿多，叫他来，高娘子，他卡他卡，小点你的。哥哥，阿妹侬妈妹，百年人物，叫他来，六六岁。哎，你撇什么？阿妈姐，不要咋哈，都有啥点名见那个？阿太太看看，小点见片，别人你来看了哦，表露那点哈，虽不直播也是看表那个，都爱点名批罢了。不提苗门一说到，身为言相这个，因阿芝麻的身啊，会不喇叭个，带来多看一。俺的鸡妈哪里？他叫魏小亚妈爸呗。老鸡妈，俺的刘呗，妹妹对，俺的鸡爪再要洗面是干过，没收呗。洛阳洛江，雷妈把那说，小瑞表亚妈撇的。俺那哈，三位杨小是干表里边撇把的。我爸妈奶奶点表亚人，好容易毕业看看，带米的米妈，妈那鸡皮。客厅内一些没拿的把哈，哎呀妈，找那几个扫楼谁的？地内安顿，西的面找那瑞特不比看家哦，扫楼家子。阿达妈那急拉的，哎里没拿哈，都也闹闹别人的扫楼路人他的，找对的都扫楼路人的找那几个不比看家哦，可有谁这么开的？都哈着急耶。奥奇个带女个学车子的，也没跟奥个呢，业绩一提，学车家人，真尼玛罗，苗我们的哈，苗人呢小鸡是谁耶？
အင်းရှိမင်းသားဆောက်လုပ်ထားတဲ့ကျောင်းတော်ကြီးကိုပါဝင်ရောက်စစ်ဆေးကြည့်ရှုတဲ့အခါဟာကျောင်းအောက်ကတိုင်တွေးကိုပါမြေကြီးထိရွှေချထားပါလားအင်းရှိသားကိုတော်ကြီးကဘယင်မင်းကြီးကိုအန်တူပြီးဘယင်ကြီးဆောက်လုပ်လှူဒန်းတဲ့ကျောင်းတွေလိုပဲမြေကြီးအထိကျောင်းတိုင်းတွေရွှေချထားတာဟာသင်လျော်တဲ့လုံးရမဟုတ်ဘူးအဲ့ဒီရွှေတွေကိုဖျက်ပစ်လိုက်ဟမ်မြို့မင်းဟာမသိလျော်တဲ့အနေထားဖြစ်တဲ့အတွက်အိမ်ရှိမင်းကိုမပန်ကြားပဲရွှေတွေကိုဖျက်ခိုင်းလိုက်တယ်အိမ်ရှိမင်းသားဟာဆောက်လို့ပြီးသီးပြီးဖြစ်တဲ့သူ့ရဲ့ကျောင်းတော်ကြီးကိုကျေနဲ့အားရစွာလာကြည့်တဲ့အခါဟာကျောင်းနိုင်နေမှာရွှေတွေမရှိတော့ပါလားဘလို့ဖြစ်တာလဲဟင်ပြောကြစမ်းမှန်လားပါမြို့ဝင်ရဲ့အမိညောင်းဖျက်လိုက်ရတာပါတဲမြို့ဝင်ကငါရဲ့ကောင်းမှုကိုဖျက်ဆီးတယ်ပေါ့လေဟုတ်လားတွေးကြသေးတာပေါ့ငါဒါဘလောက်ထက်တယ်လဲဆိုတာနင်းသိသွားစေရမယ်မြို့ဝင်ကိုအခုချက်ချင်းတွားခေါ်စမ်းမင်းကြီးတို့လည်းမြို့ဝင်မင်းကိုပြေးခေါ်ရတော့တယ်မြို့ဝင်မင်းရောက်လာတဲ့အခါဒေါသအမျက်ချောင်းချောင်းထွက်နေတဲ့အိမ်ရှင်မင်းဟာဆောင်သားကိုထုတ်ပြီးကျိန်းတော်တယ်မြို့ဝန်သင်ဟာကျုပ်ရဲ့ကောင်းမှုကိုဖျက်လို့ဖျက်စီးလုပ်တဲ့အနေနဲ့ဒီကျောင်းနိုင်ကရွှေတွေကိုဖျက်ခိုင်းတယ်ပေါ့ဟုတ်လားဘာဖြစ်လို့ဖျက်ခိုင်းရတာလဲပြောစမ်းကျိုးကျောင်းမခိုင်းလုံလို့ကတော့ဇက်ပြက်ပြီးသားမှတ်ပြီးရော့မြို့ဝန်မင်းလည်းအမှန်တမ်းရှောက်တင်ရင်အသက်ဘေးနီးလာတဲ့အတွက်လိမ္မာပါးနှက်စွာရှောင်လွဲလျောက်တင်ဖို့စုံဖြတ်လိုက်တယ်မယားကိုတင်ဝင်ပါတယ်အရှင်သားအရှင်သားဟာအခုချိန်မှာအင်ရှိဥပဇာအရာကိုသာရထားသူဖြစ်ပါတယ်ဖခင်ဒါပေမဲ့အရှင်သားရဲ့နောင်တော်ဘယင်မင်းမြတ်နတ်ရွာဆန်တဲ့အခါအရှင်မင်းသားဟာထီနံဆက်ခံပြီးဘယင်ဧကရိလောက်ရမှာကျေးသေးပါတယ်ဖခင်ဒါကြောင့်အခုလိုအင်ရှိဇံဘဝမှာကျောင်းနိုင်တွေကိုမြေသားအထိတိုင်ရွှေချခဲ့ရင်နောင်အထွတ်အမြတ်ကိုရောက်တော်မူတဲ့အခါထူထူခြားခြားရွှေပွင့်ချလှူဒန်းမှုမျိုးမပြုတ်နိုင်အောင်ဖြစ်သွားပါမယ်ခရာအဲ့ဒီအခါအရှင်သားဟာဘယင်မြတ်ဖြစ်လာပြီမဲ့ဘာမှထူထူခြားခြားမလှူဒန်းနိုင်ပါဘူးလို့ပြည်သူပြည်သားတို့ထင်မှတ်သွားမယ်ခရာဒါကြောင့်ပြည်သူပြည်သားတို့အဲ့ဒီလိုသက္ကတင်မဆိုးနိုင်အောင်မြေသားအထိတိုင်ရောက်နေတဲ့ရွှေတွေကိုဖြတ်ခိုင်းလိုက်ရတာပါခရာနောင်အရှင်သားထီနာဆိုးဆံတဲ့အခါသမယကြမှဒီเจ้าတော်ကြီးရဲ့အောက်ခြေတိုင်တွေကိုရွှေပိတ်ချပြီးထူထူခြားခြားကောင်းမှုတော်ကြီးအဖြစ်လှူဒန်းတော်မူပါဖရာဒါမှပြည်သူပြည်သားအပေါင်းကအရှင်းသားကိုအာဩချီးကျူးကြမှာပါဖရာမြို့မင်းကလိမ္မာပါးနှက်စွာရှောက်တင်လိုက်တဲ့အခါအိမ်ရှိမင်းဟာစိတ်ဆိုးပြေသွားတော်တယ်အပြင်ဩလက်ဆသက်တော်မြို့ဝန်ဟာငါရဲ့အကျိုးကိုရှေ့ရှုလှုပ်ဆောင်ခဲ့တာပါလားကောင်းလေစွာကောင်းလေစွာအဲ့ဒီလိုအိမ်ရှိဇံမင်းသားအမျက်ပြေသွားအောင်ဝှက်ရှောင်ပတ်ပြီးလျှောက်တင်ခဲ့တဲ့မြို့ဝမင်းရဲ့စကားဟာစင်ဝေးရန်ရှောင်စကားပဲဖြစ်ပါတဲ့ကွယ်ပတိမျိုးမှန်ရေးဆွဲသောတောင်သူရာခုတ်စကားတောင်သူတို့ဟာရာခုတ်တဲ့အခါတော့ချုံတစ်ပင်ငယ်တွေကိုစင်ကြယ်အောင်ရှင်းလင်းခုတ်ထွင်ပြီးမှတစ်ပင်ကြီးတွေကိုခုတ်လဲသလိုစကားငယ်များကိုဥစွာပြောဆိုပြီးမှအရေးပါတဲ့စကားကြီးကိုထိမိစွာပိုင်ပိုင်နိုင်နိုင်ပြောခြင်းဟာတောင်သူရာခုတ်စကားပဲဖြစ်ပါတယ်ဥပမာအားဖြင့်တင်ပြရရင်ဒီနေ့မှာတော့ဝိဓိဟတိမင်းကြီးဟာဖျားလောင်းမဟောတထာနဲ့ရှင်ပြိုင်ဘက်ဖြစ်တဲ့တေနကအမတ်ကြီးကိုပရိသတ်ဘုံဘုံအလဲမှာမေးခွန်းတစ်ခုမေးတော်မူလေတယ်အချင်းတို့လောကမှာဥစ္စာရှိသူနဲ့ပညာရှိသူအဘယ်သူကပိုမြတ်တလဲကွယ်ကြိုးကြောင်ခိုင်းလုံစွာရှောက်တင်ကြစေအဲ့ဒီခါတေနကအမတ်ကြီးကဥစွာရှောက်တင်တယ်မှန်လားပါဥစ္စာရှိသူသားမြတ်ကြောင်းပါဖေဟာဥစ္စာရှိသူထာမှာပညာရှိသူတွေဟာဝင်ရောက်ခါသာလောက်ကင်နေကြတာအမြားမြင်ပါပဲဖေဟာမဟောတထာကလည်းရှောက်တင်တယ်ဥစ္စာရှိသူဟာနာမကျန်းဖြစ်တဲ့အခါဈေးပညာဟူးရတက်ကြွသူပညာရှိလို့ထံမှာစီးကပ်ခါ
ကုသမှုခံယူရမြဲပါဖေဟာဒါကြောင့်ပညာရှိသူသာပူမြတ်ပါတယ်ဖေဟာကဲဘယ်လိုလဲအမတ်ကြီးပညာရှိသူကပူမြတ်တယ်ဆိုပါလားမဟောတရာဟာအမိနို့နံပင်မစင်သေးတဲ့တငယ်နတ်စားမြလားရှိသေးတော့လောကအကြောင်းဂါဂနနမသိနိုင်သေးပါဘူးဖေဟာငှက်အပေါင်းဟာအသီးပွင့်တွေနဲ့ပြည့်စုံတဲ့သစ်ပင်ကိုမိခိုးရသလိုဥစ္စာရှိသူထာမှာမိခိုးခါစားရသမဲပါဒါကြောင့်ဥစ္စာရှိသူသာမြတ်ကြောင်းထင်ရှားလာပါလေဖေဟာငါသာမဟောတထာကရောဘာများပြောကျင်စလဲကွယ်မှန်ပါဥစ္စာရှိသူထံဝိုင်းအောင်ကြရဲဆိုတာအစာရှိရာကိုဝိုင်းအောင်လာတဲ့ခွေးငတ်တေလိုခဏတာမျှချမ်းသာရာရဖို့အတိမျိုးပဲရှိပါလေဖေဟာတန်တရာအတွက်မျောခေါ်တွေးမြင်မှုမရှိကြပါဘူးအဥ္စာကိုသာလိုလားပြီးအဥ္စာသာရှိပညာမရှိသူလူမိုက်တို့ဟာကုသိုလ်အာကုသိုလ်ကိုခွဲခြားမမြင်နိုင်ကြတဲ့အတွက်အာကုသိုလ်အမှုတွေကိုထက်ခါထက်ခါပြုမိမှားပြီးအပင်ငယ်ရဲ့ကြားရောက်ရတတ်ပါတယ်ဖေဟာဉာဏ်ပညာနဲ့ပြည့်စုံသူသာလျှင်မှားမှန်ကောင်းဆိုးကုသိုလ်အာကုသိုလ်ကိုပိုင်းခြားထင်ထင်သိမြင်ပြီးအကုသိုလ်အမှုကိုရှောင်ကွင်းလို့ကုသိုလ်တရားပွားများနိုင်ကြတဲ့အတွက်ဘဝတာပြီးဆုံးချိန်မှာကောင်းရာသူဂတိလာကြရပါတယ်ဖေ။ဒါကြောင့်ဥစ္စာရှိသူထက်ပညာရှိသူကပိုမြတ်ပါတယ်။မဟောတထာရဲ့စောက်တင်ချက်ကကောင်းကျိုးခိုင်လုံလှပါလား။အမတ်ကြီးတို့ရဲ့အရှင်မင်းကြီးမဟောတရာလူကငငယ်အတိမကျွဲအတွေ့အကြုံနေသေးတော့မမြင်မဆန်းနဲ့ဆင်ကန်းတော်တို့ရှောက်ပြောနေရပါဖေ။ညကြီးငါးပွဲမြင့်ငယ်900တို့ဟာနောက်ဆုံးတော့မဟာသမုတ်တရားတွေစီးဝင်ရသလိုလူအပေါင်းဟာမိမိတို့ရဲ့ဘဝရက်တီနေရေးအတွက်ဥစ္စာရှိသူထာမှာခါသားနေရတာနေရာတကာမှာတွေ့နိုင်ပါတယ်ဖေ။ရှေးခါကအမတာချမ်းသာကြွယ်ဝတဲ့ကောဘိနာတထေးဟာကရဝင်းကနေမကောင်းတဲ့အကြီးတွေကြနေတော့သူ့ခါခါစားနေကြတဲ့နတ်သမီးတို့မြလှပကြတဲ့မိမလျော်လေးတွေကကြာညူပန်းလို့နဲ့အလှဲ့ကြတုတ်ပေးကြပေးတယ်ဒါကိုဖောက်ချင်းအဖြစ်ဥစ္စာရှိသူသားမြအကြောင်းထင်ရှားပါတယ်ဖေဟာဘယ်လိုလဲသားတော်မဟောတထာရဲ့အမတ်ကြီးရဲ့ရှောက်တင်မှုဟာတာရကအထင်ရှားနေပါလားတေနကအမတ်ကြီးဟာလူဆိုးလူမိုက်ပါဖေဟာမဟာသမုဒ္ဒရာရဲ့ရေဟာကန်းကိုရောက်ရင်ကန်းကိုမလွန်ဆန်တာပဲကန်းကြီးမှာပဲတေဝုတ်ရတယ်လို့ဥစ္စာသာရှိပြီးပညာမဲ့သူတို့ဟာပညာရှိသူတွေကိုကြော်လွားနိုင်ခြင်းမရှိပါဘူးဖေဟာတပင်ပွဲအလယ်မှာပညာရဲရင်ပွဲလေတင့်ဆိုတယ်လို့ပညာရှိသူတို့သာအနှစ်သာရရှိတဲ့ဇာတ်ကားကိုဟောပြောနိုင်ကြပြီးပွဲလေတင့်လူရဝင်စမြဲပါဖေဟာဥစ္စာသာရှိပြီးပညာမရှိသူတို့ဟာရှာမရှိတဲ့ငါလူစိတ်စိတ်နေကဂျောင်ကက်နေရစမြဲပါဖေဟာအမတ်ကြီးဥပမေယအဖြစ်တင်လျှောက်တဲ့ဂောဝိန္ဒတထေးဟာဘလို့ပဲဝက်ကောင်းစားလာဝက်ပြီးလက်ဝတ်ရတနာတွေစင်မြန်းထားပင်မဲ့ပွဲလေတင့်နိုင်ပါမလားဖေဟာဥမင်လှိုင်ကောင်းထဲမှာဥစ္စာပစ္စည်းများစွာရှိသည့်တိုင်စီမိအလင်းနဲ့သာဥမင်အတွင်းဝင်ရောက်ရှာဖွေနိုင်ပြီးဥစ္စာကိုရယူနိုင်မှာပါဖေဟာဥစ္စာသာရှိပြီးပညာမရှိသူဟာစီမီးနဲ့တူတဲ့ပညာကင်းနေပါကချမ်းသာမှုအမှန်ကိုမတွေ့ရှိနိုင်မှာဖေဟာဒါကြောင့်ပညာရှိသူသာပူမြတ်ကြောင်းရှောက်ထားဝွင့်ပါသည်ဖေဟာအေးဒါလည်းဟုတ်သားတေနကအမှတ်ကြီးရေဒီတခါတော့တင်ရှုံးပြီထင်ပါရဲ့အဲ့ဒီခါတေနကအမတ်ကြီးဟာကောက်ကျစ်စွာပြုံးလိုက်ပြီးမမပညာရှိသူသာပုံမြတ်ပါတယ်လို့အဖဖအခါခါဆိုအတင်းတင်လျှောက်နေတဲ့ပညာရှိသူခမင်းမဟောတထာကိုယ်တိုင်တိုင်းပြည်အလုံးကိုပိုင်ဆိုင်ကျွယ်ဝတဲ့အရှင်မင်းကြီးရဲ့ထံမှောက်မှာပြဝတ်စွာခါစားနေရတာဟာလက်ငင်းလက်တွေ့ပေမို့ပညာရှိသူဟာဥစ္စာရှိသူလောက်မမြတ်ဘူးလို့ဆိုတာထင်ရှားမနေဘူးလားဖေဟာ။တင်းညင်းဝမှာလားဖေဟာ။တေနကအမတ်ကြီးက
ပိုင်မီဆိုပြီးမဟောတထာကိုတွေ့ထဲ့လိုက်ကအောင်နိုင်သူတို့ပြုံးမျိုးနဲ့ပြုံးပြုံးကြီးလုံနေတော့လေသင်ကိုအမိလန်ချိုးလိုက်ပြီးဘာတတ်နိုင်သေးလဲကြားနာနေရတဲ့မူမတ်ပရိသတ်အပေါင်းတို့လည်းသင်ကအမတ်ကြီးဟာဒီတခါတော့အပိုင်ချီပြီးရဲလိုက်နိုင်ပြီလို့တွက်ကုန်ကြတော့လေမဟောတရာတို့တော့နှုတ်လို့တော့မရပဲနောက်ကောက်ကြသွားပြီဗျဒါပေမဲ့မဟောတထာဟာအပြုံးမပြက်ပဲရဲဝံစွာရှောက်တင်လိုက်ပါတယ်မှန်လားပါထီဆောင်မင်းအပေါင်းဟာရေမြင့်ရှင်ဖြစ်ပြီးဩဇာအာဏာဘလောက်ပဲကြီးကြီးအင်ပါယာတွေဘလောက်ပဲပိုင်ပိုင်မဟာပညာရှိကြီးဖြစ်တဲ့လောကဝိတုမီသောတပ်ပိညုတဉာဏ်ရှင်မြတ်စွာဘုရားကိုညွတ်တွားပူဇော်ရတာပါပဲမဟုတ်ပါလားဖေဟာဒါကြောင့်ပညာရှိသူသာလောကမှာပိုမြတ်ကြောင်းထင်ရှားပါတယ်ဖေဟာအဲ့ဒီခါမှာတော့သင်တွေကအမတ်ကြီးဟာဘာမှဆက်ပြီးမတင်လျှောက်နိုင်တော့ပဲမောင်းကြောက်မှန်နဲ့ကြက်ကြီးလိုနိုင်သွားရရှာပါတော့လေဘယင်ကြီးဟာပြုံးတော်မူပြီးအမိတ်ချမှတ်တော်မူရတော့တယ်သားတော်မဟုတ်တထတင်လျှောက်တဲ့အတိုင်းပညာရှိသူဟာပိုမြတ်တယ်ဆိုတာမှန်ပါပေတယ်။လောကသုံးပါးမှာအတုမရှိတဲ့တပ်ပြင်းညွတ်တဉာဏ်ရှင်မြတ်စွာဘုရားဒီသာအမျက်ဆုံးဖြစ်ပေတယ်။ဒါကြောင့်ဥစ္စာရှိသူတဲ့ပညာရှိသူကမြတ်ကြောင်းမှတ်ယူကြစေ။ပြီးနောက်မဟောတထာကိုစုလက်များစွာပေးတော်မူတဲ့။ဘုမတ်ပရိသတ်အပေါင်းကလည်းမဟောတထာကိုချီးကျူးမဆုံးကြဘူး။မောတရာဒုက္ခမိန်တော်ပါပေတယ်ချက်ပိုင်ပါပေတယ်အဲ့ဒီစကားအခြေတင်ပြောပွဲမှာမောတထာဒုက္ခမိန်ဟာစကားငယ်ဥပမာတွေနဲ့ရှင်းပြန်ပြောဆိုပြီးမှနောက်ဆုံးမြတ်စွာဘုရားရှင်ကိုဥပမာပြုကကြီးမားတဲ့စကားနဲ့အနံ့ယူလိုက်တာဟာတောင်တူရာခုတ်စကားပြောနည်းကိုတုံးလိုက်တာပါပဲပကြီးမျိုးမှန်ရေးဆွဲသောကျက်ဆုပ်ခုပြစ်စကားကျက်တွေဟာပြိုင်ဘက်ကျက်နဲ့ရင်ဆိုင်တွေပြီးခွတ်ကြတဲ့အခါနောက်ကိုဆုပ်ဟန်ပြူပြီးအပိုင်တိုက်ခွင့်ရမှတချီတည်းစီးမိအောင်အပိုင်ခွတ်ခြင်းဖြင့်အောင်နိုင်မှုကိုရယူလိရှိပါတယ်အဲ့ဒီလိုပဲစကားအခြေတင်ပြောကြတဲ့အခါမှာလဲသူ့စကားကိုအလျှော့ပေးထားပြီးပိုင်ပြီးဆိုမှချက်ပိုင်ပိုင်ကိုင်းပြီးပြောဆိုခြင်းဖြင့်မိမိအလိုရှိဟာပြင်းမြောက်အောင်မြင်နိုင်စေတာဟာကျက်ဆုပ်ခွတ်ပြစ်စကားပြောနည်းကိုအသုံးပြုတာပါပဲဥပမာအနေနဲ့တင်ပြရရင်ရှေးခါကတိုင်းနာမျိုးပြနိုင်ငံကပညာရှိအမတ်ဟာအင်းဝနေပြည်တော်စီရောက်ရှိလာပြီးအင်းဝနေပြည်တော်ကအမတ်ပညာရှိနဲ့စကားစစ်ထိုးပြိုင်ကြပါလေအင်းဝဘရင်ရှေ့မောက်နန်းရင်မြေမှာစကားပြိုင်ကြတာပါအခြားမျိုးပြနိုင်ငံကအမတ်ပညာရှိဟာခတ်ကြွားကြွားစကားကိုစဆူလိုက်တယ်ကျုပ်တို့နေပြည်တော်ကြီးကတော့ဗျာตาရအေးချမ်းလိုက်တာပြောမနေနဲ့တော့ပွဲလန်းသဘင်နေဆိုတာချင်းချင်းသေးပဲဗျလူတွေဆိုတာလဲကြိတ်ကြိတ်တို့ပေါ့အဲ့ဒီခါအင်းဝနေပြည်တော်ကအမတ်ပညာရှိကြီးကအတင်တို့နေပြည်တော်မှာအဲ့ဒီလိုပဲလားကျုပ်တို့အင်းဝရွှေမြို့တော်ကြီးမှာတော့ရှစ်နှစ်များစွာကတည်းကပွဲလန်းသဘင်တွေကျင်းပါကြလုံးလို့မြို့တော်သူမြို့တော်သားတို့ဟာပွဲကြီးရတာယူပြီးပွဲခင်းနေဘယ်သူမှတော့မလာကြပါဘူးဗျာဝဲလန်းသဘင်တွေကိုရိုးတယ်လို့သာပြောတယ်ကျုပ်အင်းဝနေပြီးတော့ရောက်စားကအမတ်မင်းတို့ရဲ့မြို့တော်သူမြို့တော်သားတွေဟာကျုပ်ကိုဝိုင်းကြည့်နေလိုက်ကြတာများပွဲလန်းသဘင်တစ်ခုအလားထင်ရတယ်ဗျာအမတ်မင်းမတွေ့ပေဘူးလားတွေ့ပါတယ်ဗျာတွေ့ပါတယ်ဒါနဲ့များအမတ်မင်းကအမတ်မင်းတို့ရဲ့ပြည်သူပြည်သားတွေဟာပွဲလန်းသဘင်ကိုယိုးနေလို့မကြည့်ကြဘူးဆိုအမတ်မင်းရဲ့စကားကရှင်းတော့မညီပါလားဗျဒါကဒီလိုရှိပါတယ်အမတ်မင်းရဲ့ကျုပ်တို့အင်းဝနေပြည်တော်ကပြည်သူပြည်သားတွေဟာပွဲလန်းသဘင်တွေအခါခါကြည့်ရလုံးလို့ဒုဤပြီးမကြည့်လို့ကြတာအမှန်ပါအင်းရွှေနှန်းချင်ရဲ့မင်္ဂလာဆင်းတော်ကိုရွှေကျိုးရွှေကတွေတင်ပြီးအတိအမုတ်အကခုံတွေနဲ့နေ့စဉ်မင်္ဂလာကံတော်မှာရေချတာကြည့်မယ်သူတယောက်မှမရှိဘူးဗျအဲတခါတော့ကရိုးမတော်ကြီးတဲကနေမုတ်ဆိုးတွေဖမ်းပြီးဘယင်မင်းမြတ်ထံဆက်တာလို့မြို့တော်စီခ
ခေါ်လာတော့ငါဆိုအရင်အဆိုင်ကိုမမြင်ဘူးကြတဲ့အင်းဝပြည်သူပြည်သားတွေဟာတော်ဝေကြည့်ကြတာများပြားဝဲဝဲကိုကိုယ်ရောပဲမမေကျုပ်တို့အင်းဝနေပြီးတော့ကြီးစီကြွားရောက်လာတော့ငါလေအရင်အဆိုင်နေပြီးတော့လေဝင်လာတဲ့ခင်ပြီးတော့ဝိုင်းအောင်ကြည့်ကြတာပဲဖြစ်မယ်ဗျဟိုက်တေရောကျုပ်ရှုံးပါပြီဗျာအင်းဝအမတ်ပညာရှိရဲ့ချက်ပိုင်ပိုင်ဖြစ်ချက်ကိုပင်းကြအမတ်ပညာရှိဟာတုံ့ပြန်မပြနိုင်တော့ပဲစကားစစ်ထိုးပွဲမှာအရှုံးပေးလိုက်ရတဲ့အဲ့ဒီစကားစစ်ထိုးပွဲမှာအင်းဝပညာရှိအမတ်ဟာတိုင်းကြအမတ်ရဲ့စကားကိုလိုက်လျောထောက်ကဟန်ပြုတ်ပြီးပိုင်ပြီဆိုမှတစ်ချက်တည်းချက်ကောင်းကိုကင်ပြောလိုက်နိုင်လို့အနိုင်ရတာပါပဲအင်းဝအမတ်ပညာရှိဟာချက်စုပ်ခုပြစ်စကားပြောနည်းကိုအသုံးပြုပြီးအနိုင်ယူခဲ့တာပဲမဟုတ်လားပတိမျိုးမှန်ရေးဆွဲသောရေစစ်ကရားစကားယဟန်တော်တွေအသုံးပြုတဲ့ရေစစ်ဓမ္မခရိုက်ကိုရေထဲမှာနှစ်ပြီးရေပြည့်တဲ့အခါအောက်ခြေကရေစစ်ပေါက်ကိုလက်နဲ့ပိတ်ခါရေစစ်ကိုဆွဲမှယူလိုက်ရင်ရေဟာထွက်မကြတော့ပဲရေအပြည့်ပါလာပါတယ်အဲ့ဒီလိုပဲသူတစ်ပါးရဲ့စကားကိုပိတ်မိအောင်လုပ်ပြီးမှအပိုင်တစ်ခါတည်းပြောခြင်းဖြင့်မိမိလိုရင်ပြည့်စေတာဟာရေစစ်ကရာစကားပြောနည်းလို့အသုံးပြုလို့ပဲဖြစ်ပါတယ်ဥပမာအနေနဲ့တင်ပြရရင်တခါကပညာရှိတဦးစီကိုခက်လေလေလူငယ်လေးယောက်ရောက်လာပြီးတင်နဲ့ကျုပ်တို့ယုံနှန်းစကားပြောပြန်ရအောင်ကျုပ်တို့နိုင်ရင်တင်ပိုင်နဲ့ဟောဒီအိမ်နဲ့ဥစ္စာပစ္စည်းအားလုံးကျုပ်တို့ကိုပေးရမယ်ဟုတ်ပြီငါနိုင်ရင်ကောကျုပ်တို့တင့်စီမှာတတလုံးကြုံခံပါမယ်။ကောင်းပြီလေပြန်ရတာပေါ့။မယုံဘူးလို့ပြောတဲ့သူဟာအရှုံးမဲ့မှတ်။ကောင်းပါပြီ။သင်တို့ခရီးသားတီးပါသေး။ကဲသင်တို့စပြောပြီတော့ဒီလိုနဲ့လူငယ်လူလယ်လေးဦးတည်းကတဦးကစပြောတယ်။ကျုပ်ရဲ့အမေဟာကျုပ်ကိုကိုယ်ဝန်ဆောင်ထားတော့ငါပေါ့။ကျုပ်ဟာအမေပိုက်ထဲမှာနေရင်ခြင်သီးစားကျင်လာတာနဲ့အမေပိုက်ထဲကနေခဏထွက်ပြီးရှင်သီးပင်ကိုလိုက်ရှာရတယ်။ရှင်သီးပင်တွေ့တော့ရှင်သီးတွေတဝါကြီးစားပြီးမှအမေးပိုက်ထဲပြန်ဝင်ခဲ့တယ်ဗျ။ကိုနေရကိုပြန်နေမှ။ကဲကျုပ်ပြောတာမယုံဘူးလား။ယုံပါတယ်ကွာယုံပါတယ်။ဒီတခါဒုတိယလူလဲလူငယ်ရဲ့အလှည့်ကျုပ်ကတော့ဒီနေ့မှမကြီးသီးနဲ့စားကျင်တာနဲ့မကြီးပင်စီကျုပ်သွားခဲ့တယ်ဗျ။ဒါပေမဲ့မကြီးပင်အောက်ရောက်တော့မကြီးပင်ကမြင်လုံးလို့မတက်နိုင်တာနဲ့ကျုပ်ရဲ့ခြေမကိုကျုပ်ဘာသာကင်ပြီးလွှဲပြလိုက်မှာပဲမကြီးပင်ပေါ်လွှားကနေရောက်သွားပါတော့တယ်ဗျာအဲ့ဒါနဲ့ကျုပ်ဟာမကြီးပင်ပေါ်မှာပဲမကြီးသီးမဲ့တွေတဝါကြီးစားတာပေါ့စားလဲပြီးရောမကြီးပင်ပေါ်ကပြန်ဆင်းမယ်ဟန်ပြင်တော့အပင်ကအမြင်ကြီးမို့မဆင်းရတော့ဘူးဗျဟိုက်ဆင်းရဘူးဒါနဲ့ပဲအိမ်ကနေကားပြန်ယူပြီးနေကားထောင်လို့အပင်ပေါ်ကဆင်းခဲ့ရတယ်ဗျာကဲကျုပ်ပြောတာကိုယုံသလားဗျာယုံပါတယ်ကွယ်ယုံပါတယ်ဒီတခါတော့တတိယမြောက်လူငယ်လေးရဲ့အလှဲ့ပဲပေါ့ကျုပ်ဟာတခါမှာတော့ဗျာငါဟင်စားကျင်တာနဲ့မြေကမ်းနာကိုသွားရေထဲငုတ်ပြီးငါဖမ်းတာမှာငါအကြီးကြီးတကောင်ကိုမိရောဗျို့ဒါနဲ့ပဲဘိုက်ကလည်းအရန်စားနေတာနဲ့ရည်ထဲမှာပဲငါးကိုမိခင်ပြီးစားပြစ်လိုက်တယ်ဗျာအဲ့ဒီငါးခင်ဟာစားလို့ကောင်းမှကောင်းမယ်ကဲကျုပ်ပြောတာရောယုံရဲ့လားဗျာယုံပါတယ်ကွယ်ယုံပါတယ်ဒီတခါတော့စတုထမြောက်နောက်ဆုံးလူလဲလူငယ်လေးရဲ့အလှဲ့ပါပဲကျုပ်နေတဲ့အိမ်ဟာအတော်ကိုမြင့်နာဗျဘယ်လောက်မြင့်သလဲဆိုရင်ကျုပ်တို့အိမ်ကကြိုမတယောက်ဟာတားဖွာတဲ့အခါသူ့ရဲ့ခလေးဟာဝမ်းကနေကျွတ်ချင်းမှာပဲကျမ်းပေါက်ကနေအိမ်အောက်ကိုပြုတ်ကျသွားတယ်ဗျအဲ့ဒီကလေးဟာမြေပြင်စီရောက်ဖို့ဘလောက်ကြာတယ်လဲဆိုရင်တကောက်လုံးသပင်တွေပွေးပွေးဖြူတဲ့အဖို့အရွယ်ရောက်မှမြေပြင်ကိုရောက်တယ်ဗျဒါပေမဲ့သူကမသေးတဲ့ပြင်ကျိုးပဲ့ခြင်းတော့မရှိဘူးဗျကဲယုံရလားဗျယုံပါတယ်ကွယ်ယုံပါတယ်ကဲဒီတခါတော့ငါရဲ့လှည့်ပဲယုံနှန်းစကားပြောတော့တေချာနားထောင်ကြပြီတော့ဒီလိုငါဟာတကယ်တော့ຢາသမားတူပါပဲငါရဲ့ຢາခင်းမှာဝါပင်တွေစိုက်ထားရမှာဝါပင်ကြီးတစ်ပင်ဟာထူထူခြားခြားသ
tan swan chi thwa la bi a ri wa bin ji ga ni a kai ji le kai thwa la de da kai si ma wa di de long di pi ja de a ri wa di de long di ga ni tu ngai le de yauk si thwa la de kwe nga le a ri tan ngai le yauk go chwe mwe pyu su saung chauk tha bi min no go nga mwe phwa kai da be kwe da jaw a ywe yauk yin nga ye ya ma a lou lou bi nga jesu go pyan sat ya me ja la hoke sat pa me khmyar lu ngai le dwe ga a ri lu gari pe bi ma a ywe yauk la chain ma nga ait pyo ni do phwet pi twa ja de kwe nga le nga ye ya ke ma khai mu ya a ri lu ngai le yauk go myo ywa a nat lai sha ke bi me a yin ga ma twe ke bu khu do ကံအားလျော်သွားတွေ့ရပြီအဲ့ဒီလူငယ်လေးဦးဟာမင်းတို့ပဲကွကျုပ်ပြောတာယုံကြရဲ့လားဗျာလူလေလူငယ်လေးလေးယောက်စလုံးဟာကြောင်ပိတ်မိသွားတော့တယ်ဟိုက်ယုံနေပြောရင်လဲသူ့ຢာခင်းမှာလိုက်ပြီးတတ်တလုံးအလုံးလုံးပေးရမယ်မယုံဘူးပြောရင်လဲယုံနှန်းစကားပြိုင်ပွဲမှာရှုံးလို့တတ်တလုံးသူ့ဂျုံဘွားရောက်မယ်ခုမှခက်ပြီဟေးဟေးနောက်ဆုံးမှာတော့ပညာရှိစီကနေနေနဲ့ဥစ္စာပစ္စည်းတွေကိုအချောင်လိုချင်စိတ်နဲ့စိတ်ခေါ်ပြီးယုံတန်းစကားပြိုင်မိတဲ့လူလေလူငယ်လေးယောက်စလုံးဟာပညာရှိရဲ့နောက်ကိုလိုက်ပါသွားရပြီးအဲ့ဒီယုံတန်းစကားပြိုင်ပွဲမှာပညာရှိကလူလေလူငယ်လေးတွေကိုထွက်ပေါက်မရှိအောင်ပိတ်ဆို့ပြီးတချီတည်းနဲ့အပိုင်ပြောနိုင်ခဲ့တဲ့နီးဟာရေစစ်ကရားစကားပြောနီးပါပဲပကြီးမျိုးမှန်ရေးဆွဲသောခတ်တင်မောင်းနှင်းစကားမောင်းနှင်းရမှာအတင်းနှင်းထားလို့မဖြစ်သလိုတစ်ဖက်ဖက်ကိုလိုက်ပါတိမ်းဆောင်းလို့လည်းမဖြစ်ဘူးအဲ့ဒီလိုပဲစကားပြောရမှာညင်တာလည်းမဟုတ်ဝန်ခံတာလည်းမဟုတ်အတင်းအကျပြောဆိုတဲ့စကားကိုခတ်တင်မောင်းနှင်းစကားလို့ခေါ်ပါတယ်ဥပမာအားဖြင့်တင်းပြရရင်တခါတုန်းကတခိုးတဦးကိုသကြွယ်တဦးရဲ့အိမ်အနီးမှာမတင်ငါဝယ်တွေ့ရှိရတဲ့အတွေ့ဟေးဘယ်သူလဲမပြေးနဲ့တကူလေလန့်ဖြန့်ထွက်ပြေးရရရွာလူတို့ကဝိုင်းဝန်းဖန်းစီလိုက်တော့တယ်တကူတေဖို့သာပြင်ပေတော့ကျုပ်ဘာကုံမမခိုးရပါဘူးဗျာတကူလည်းမဟုတ်ပါဘူးဘာမခိုးရမှာလဲခိုးမလို့ချောင်းနေတာမဟုတ်လားချက်ကွာစော်ပြစ်တေဖို့ပြင်ပေတော့ဝိုင်းဝန်းဆိုင်နဲ့ထူထောင်းကြဖို့ဟန်ပြေတော့တကူဟာလွရလွချောင်းတွေ့ကြံမိကြံရပြောမိတော့တယ်ကျုပ်ကဘာမှမလုပ်ကြနဲ့နော်ကျုပ်ဟာတခြားလူမဟုတ်ဘူးမင်းဆရာတော်ရဲ့တူဗျတူဟေးမင်းဆရာတော်ရဲ့တူဆိုတော့ရိုင်မောင်းပုံမောင်းမလုပ်ဝင်ကြတော့ပဲဆရာတော်ရဲ့တူဆိုပါလားဟုတ်ချင်မှဟုတ်မှာပါဒီကောင်ဆရာတော်ကိုကာပါလုပ်ဖို့လင်ညာပြောတာဖြစ်မှာပါဟုတ်တယ်ရုပ်ကကဟိုလန်းထိတ်ကဖြူးလူလိုပဲမယုံရဘူးဘာပဲဖြစ်ဖြစ်ဆရာတော်စီခေါ်သွားပြီးဆရာတော်ကိုမင်းလျှောက်ရမယ်ဒီလိုနဲ့တခိုးကိုသူတို့ကိုးွယ်တဲ့မင်းဆရာတော်စီခေါ်သွားကြတော့တယ်ဆရာတော်ဘုရားရှိလဲရောက်ရောဖမ်းလာသူတွေကအကျိုးအကြောင်းလျှောက်ထားကြတယ်ဒါကြောင့်ဒီလူဟာဆရာတော်ဘုရားရဲ့တူဟုတ်မဟုတ်တည်တည်ချာချာသိကျင်လို့ခုလိုသူ့ကိုခေါ်လာပြီးမင်းလျှောက်ရတာပါဘုရားဒီနေရာမှာဆရာတော်ဘုရားဟာစင်းစားစင်ရင်တော်မူတယ်ငါတူမဟုတ်တဲ့အတွက်မဟုတ်ပါဘူးလို့ပြောလိုက်ရင်ဒီလူအထုထောင်းခံရပြီးဖန်စီချုံတော်ခံရမယ်ဟုတ်တယ်လို့ပြောရအောင်လေမှုသာဝါရကံကိုကျူးလွန်ရာရောက်မယ်ဆရာတော်ဘုရားဟာအပြန်အလှန်စင်းစားပြီးခက်တယ်မောင်းနေနီးနဲ့စကားကိုမယုတ်မလွန်စုံမိတ်လိုက်တော့တယ်ဟဲ့တကားတို့သူကငါတူမဟုတ်ဘူးလို့ဘယ်သူပြောသလဲဟဲ့အဲမပြောဝင်ကြောင်းပါဖေဟာဒါဆိုလဲပြီးရောပေါ့ကွယ်ဟုတ်တယ်မဟုတ်လားတင်းမဖေဟာဖမ်းလာတဲ့လူတွေဟာတခိုးကိုလွတ်ပြီးဆရာတော်ကိုတောင်းပန်ကြတော့ကပြန်သွားကြတော့တယ်ဆရာတော်ဖေဟာလဲတခိုးကိုဆုံးမတော်မူတယ်မကောင်းမှုဒူးစရိုက်အလုပ်ကိုစိတ်နဲ့တောင်ကြံစီကျူးလွန်မှုမပြုလုပ်ပါနဲ့တော့တကားလူစီရဲ့အလုပ်တွေဟာခုဘဝမှာရော
Nong tan ni ya ma ba su ju pi la ba de kwe. Ta ma a ji wa lou ne be a de mwi ba kwe. Tin, tin ma phya. Ta bi do a ku do a lou ko pyu lou pho ya. Chao le chao twa ba bi. Naung na le ya ba bi. Sa ya ro ko le jesu tin la ba de phya. Naung ko a ku do a lou ko sait ne daw ma ju lo ma bu lo. Kati pe ba de phya. Hey.Tadu, tadu, tadu bakwe. Takoha, eri chenga sabi, tama aziwa lo nebe, ate muero dre. Ate po piava pisima, siaro piaha, kade mauni, sagago tombi, ludia pidoka meo aune, siaro kurele, a pime piao, mainsu genabe, pibare.ကျေးဇူးအားပေးကြတော့ပရိသတ်ပေါ့စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေလို့မြို့မှုမင်းစာမြန်မာပြည်သားကုသအပ်ပါ